Meno te hanno assegnato a Elo te la vedrà. Però vi apri, adesso io vado a quello vi apri, dai. အားလုံးပဲမင်္ဂလာညချမ်းလေးပါကျွန်တော်ရဲ့ YouTube channel ရာနဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဒီနေ့ညပိုင်းမှာဆိုလို့ရှိရင်ဒီနေ့ရဲ့နောက်ဆုံးရသတင်း2တွေကိုကျွန်တော်အရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထုံးစံအတိုင်းပဲနောက်ဆုံးမှာကျွန်တော်ဗီဒီယိုဖိုင်လေးထပ်ပေးထားတယ်ပေါ့နော်ဆိုတော့ပထမဦးဆုံးအနေနဲ့သတင်းကောင်းကဘာလဲဆိုလို့ရှိရင်တော့ဒီတော်လိုင်းရဲ့ကာလာ3နှစ်အတော်အတွင်းမှာဆိုလို့ရှိရင်တော့ဒီတိုင်းရင်းသားတော်လိုင်းရဲ့တပ်ဖွဲ့တွေကဒီစစ်ကောင်စီထံကနေအမြောက်ကြီးလက်နဲ့အမြောက်ကြီးတွေ90နဲ့လဲတင်ပိုက်ရရှိထားတယ်လို့ကျွန်တော်သိရှိရပါတယ်ဒီဟာဆိုလို့ရှိရင်တော့ရှမ်းပြည်နယ်မှာ33လက်ကချင်ပြည်နယ်မှာခုနှစ်လက်ရခိုင်ပြည်နယ်မှာ6လက်နဲ့ကရင်ပြည်နယ်3လက်ချင်းပြည်နယ်1လက်မွန်ပြည်နယ်မှာ1လက်တင်စီထားတာပဲဖြစ်ပါတယ်ဗောနော်ရိုးရိုးအမြောက်မဟုတ်ပဲနဲ့လုံဝအမြောက်ကြီးတွေတင်ထားတာပဲဖြစ်ပါတယ်ဗောနော်ဒီဟာဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်အင်မတန်ဝမ်းသာစရာကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟောပြီးတော့ဆိုလို့ရှိရင်နောက်တရင်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့ဒီရေဖြူမြို့နေခလရ409တရင်မှာအင်စီကပ်ချက်ထွက်လာတဲ့ဘူကြီးစင်ဝက်အောင်ပြစ်ခတ်ခံရပြီးတေဆုံးသွားလို့ကျွန်တော်သိရှိရပါတယ်ဒီတရင်ဟာဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်နောက်တရင်ကဘာလဲဆိုလို့ရှိရင်တော့ဒီဘေဒင်စီယာဦးစီယာထက်ကိုစစ်ကောင်စီကအကြမ်းဖက်ဖမ်းဆီးလိုက်ရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဘာလို့ဖမ်းဆီးသွားရလဲဆိုလို့ရှိရင်တော့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရေးတပ်ဖွဲ့ဝင်တွေကိုဘေဒီမဟောပေးလို့ဆိုပြီးမှအကြမ်းဖက်စစ်ကောင်စီကဖမ်းဆီးသွားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့ဒီစစ်ခွေးတွေလုတ်လိုက်မယ်ဆိုလို့ရှိရင်တကယ့်အထူးအဆန်းတွေကြီးပဲဗောနော်ပြီးလို့ရှိရင်လည်းမစီမဆန်ဘေဒီမဟောပေးလို့ဆိုပြီးမှဖမ်းဆီးသွားတာကြတော့တော်လေးတရားလွန်နေတယ်ဗောနော်ဟောပြီဒါဆိုလို့ရှိရင်တော့နောက်တရင်နောက်တရင်ကဒီ KTLA ပြောခွင့်ရပုံမှုဆိုအင်္ဂလိပ် BGF နဲ့ပြန်ပူပေါင်းပြီးလက်နဲ့တချို့ယူဆောင်သွားလို့ကျွန်တော်သိရှိရပါတယ်ဗောနော်သူကဘာကြောင့်ပူပေါင်းသွားလဲဆိုလို့ရှိရင်တော့ဒီ KTLA မှာသူ့လူတယောက်ဗောနော်အတက်ခံလိုက်ရတယ်လို့ကျွန်တော်သိရှိရပါတယ်သူ့လူတယောက်အတက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးမှစိတ်နာတော့ပြီးမှပြန်ပူပေါင်းသွားရတာဖြစ်နေတယ်လို့လည်းတချို့လူတွေကပြောကြတယ်ဗောနော်ပြီးလို့ရှိရင်လည်းဒီ KTLA ကဒီကိုတူလေးအာမင်ဗောနော်စောနေတာမြောက်ဦးဆောင်တဲ့ဒီကရင်လက်နက်ကန်အဖွဲ့ပဲဖြစ်ပါတယ်ဆိုတော့ဟိုအရင်ရှေ့လက်ပန်းတို့ကဆိုလို့ရှိရင်လည်းရေးပေါ်ရေးရင်ကိုကူကူအဆုံးစီရင်တဲ့ပြဿနာဖြစ်သွားသေးတယ်ဗောနော်ဆိုတော့တော်တော်လေးရှုပ်ထွေးနေတဲ့အနေအထားရှိနေတယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီဟာလေးတွေကဒီနေ့ရဲ့နောက်ဆုံးရသတင်း2တွေကိုကျွန်တော်ပြောပြတာပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဖန်ကိုတစ်ချက်ပြန်မှကြည့်ကြည့်အောင်ဗောနော်ဆိုတော့ဓမ္မဆုငါစားဗောနော်သေးသေးသွားမသေးသွားမသေးသေးသွားပါစေသေသွားပုံကြီးညွတ်သွားမယ်တချုပ်ကြီးဘုံချုပ်ဘူးကြီးမင်းအောင်လိုင်းနဲ့တက်မတော်ပေါ်မှာလုံးဝတာဝန်ရှိနေပြီဒီတိုင်းပြီနော်ဒီတိုင်းပြီမကောင်းမင်းအောင်လိုင်းကိုတီခိုင်းနေပြီမင်းအောင်လိုင်းမကောင်းလို့ပဲအဲ့တော့ဆိုရတာလည်းဘာမှထွက်မရှင်းနိုင်ဘူးခက်တာကမီဒီယာမှာသူတို့ကအသာစီးရတာနော်အဆိုကမီဒီယာဘာမှလုံးလို့မရဘူးမော်လို့ရှိပြီးတုတ်ပြီးဖြစ်နေတာအခုနတ်ဆက်ကမီဒီယာဘာထိရောက်လဲဘာလုပ်လို့ရအခုဘုံချုပ်စုံမင်းထုံးလို့ဘာလုပ်လို့ရတော့ခင်ဗျားတို့မြောက်ဝတီမှာပြောအကုန်လုံးအကောင်လုံးတတွေကြီးပဲပြောအော်ဘီဘနောဆိုအခုချိန်မှာဆိုလို့ရှိရင်တော့ဒီငါစာဒီပုံမှန်ငါစာပြောနေပြီဗောနောမင်းအွန်လိုင်းတည်သွားရဲဆိုလို့ရှိရင်တော့ကျွန်တော်တို့တန်ပီအကောင်လုံးအေဂျင့်မှာဆိုပြီးမှပြောနေပြီဗောနောပြီးလို့ရှိရင်နောက်တစ်ခုဘယ်နေရာပြက်ပါ့။နောက်ကြရနေရာပြက်ပါ့။ဟမ်နောက်ကြရနေရာဘယ်နေရာကြာအန်ဒီတခုကဘသူရဲ့နားထောင်တင်လဲဆိုလို့ရှိရင်အခုစစ်မှုမထမ်းမနေရဥပဒေနဲ့တွားရတဲ့သူရဲ့အတွက်ကိုတေချာလဲနားထောင်တင်တယ်ပြီးလို့ရှိရင်တချို့လူတွေကပြောတယ်ဗောနော်ကျွန်တော်တို့ဒီစစ်မှုမထမ်းမနေရဥပဒေတွားရမှတင်တန်းတက်ပြီးတွားလို့ရှိရင်တော့ကိုယ်အင်ကိုပြန်နေရမယ်ပါညာဆိုပြီးမှပြောကြတယ်ဗောနော်လုံးဝအဲ့လိုမျိုးမဟုတ်ဒီစစ်ခွေးအထက်ဝမ်းပြီးဆိုလို့ရှိရင်တော့ဒီအရှင်ထွက်နဲ့လုံးဝမထွက်ရဘူးအသေးထွက်နေမဲ့ထွက်ရမယ်ဆိုတော့ဒါတက်တေဗောနော်တေချာလဲနားထောင်ကြမယ်နော်ဟာရဲ့ကြာဟုတ်တယ်အလုပ်ရတယ်ဟမ်ဘာဖြစ်ချင်တာဘာလုပ်တာဘာဖြစ်ချင်တာဟမ်ဘာလုပ်တာမင်းတို့နားမလဲကွာမင်းတို့ဘုရားဆက်ွက်ဘယ်လိုမျိုးသွားလို့လာလို့မရဘူးဆိုတော့မင်းတို့မသိဘူးလားမသိဘူးလားဆိုတော့သိရတယ်ဘာလို့လုပ်လဲဘာလို့ဆက်ွက်တာလဲနားမလို့လားဘာလို့ဆက်ွက်တာဒါဒီတက်မတော်ထဲမှာမနေချင်လို့ထွက်ပြေးကြတဲ့လူတွေပေါ့နော်အချုပ်ခေကြာတာဘာလို့ပြန်လာစိတ်မပါလဲမရဘောက်စရတဲ့ဝင်လာတယ်စိတ်မပါနော်ဟုတ်ပြီလားမင်းအဲ့လိုလုံးလုံးချက်လို့လုံးလို့မရဘူးစီးရဲ့အတိုင်းပဲစိတ်ကြဆိုတော့ဒီကောင်နောက်ဆုံးပါဟုတ်ပါတယ်
ားပြီးအကုန်ညှက်တယ်။ယာကြီးတယောက်ပြန်မှပြီးညှက်ပြီးမှရ။ဟုတ်ပြီလား။ဒီမင်းညှက်မှလာညှက်လို့။ဒါထွပြီးလို့ဂိမ်းမှာဖန်းခံရရတယ်ဗျာ။ဒါပြီးရညှက်ငါတို့ကတော့ထုံတယ်ပြန်ပြန်။နားလေ။နော်။မင်းတို့နားလေ။မင်းတို့ဘာဝမဟုတ်မင်းတို့ချုပ်သားတယ်။နားလေ။အတော့မှာပါလေ။မင်းတို့ကြားရနော်။မင်းတို့ပါဗျာ။အကုန်ညှက်အာဖိတ်ပြီးတယ်မလို့ဘူးဆိုရင်မလို့တဲ့ကောင်မလို့တဲ့ကောင်ပါကြီးနော်ငါတတ်ပါနေရုံဒီလိုပြောင်းဝိပါပါလေမေလိုလေတဲ့တော့လေဘုရားဘယ်လိုရကြမလဲဒီဘာလို့လဲမေတော့ပြောင်းတော့ဆေးကြတယ်ကွာအဲ့လိုတင်ထားပြီလားထားလို့ရပဲအသေးသေးပဲထွက်လို့ရပါနားလေအောင်စရတယ်ဘယ်အရာတဲ့ဘေးကိုစောကြီးရအောင်လုပ်ပါလားစောကြီးရမင်းတို့ကြာနော်သူကူတန်ပြောတာမင်းတို့ထွက်လို့မရဘူးတဲ့အရှင်ထွက်တော့ထွက်လို့မရအသေးထွက်ပဲထွက်လို့ရမယ်တဲ့နော်မင်းတို့ကြာနော်ကြာအောင်လုပ်ပါလားဘောမာလေးဘောမာလေးဝါဒပြန်နေဘောမာလေးအောင်မကြည့်ရင်ဒီကြာပါပါလို့လည်းလည်းလိုပါလားငက်တာကိုကြည့်ခံတာစောင့်ချက်တွေရှိလို့ပါကြတော့လေဘုရားတိစွဲအလိုပါလားစစ်သားပေါ့ကွာဆွဲပါ့ဆွဲပါလိုပါလားအခုတော့သမားလေးကျင်တော့ဘရွန်ဆွဲလိုက်ခွင့်ရပြုတ်ဘယ်ဘုရားတို့ရှင်ဘုရားတိစွဲပါ့ဆွဲလိုပါလားဟုတ်ပြီဗျာဒီ video fan ကခက်ကောင်းတော့က video fan ပေါ့နော်အဲဆိုတော့ဒီခက်ကောင်းတော့ကတော့မှအဲ့လောက်ထိဒီအရှင်ထွက်ထွက်လို့မရဘူးအသေးထွက်ပဲထွက်လို့ရမှာဆိုမှပြောထားတာကအခုအချိန်မှာဒီကျွန်တော်တို့ဒီလူငယ်တွေဒီစစ်ထေးဝင်မိနေဆိုလို့ရှိရင်လုံးဝလုံးဝပြန်ပြီးမှထွက်လို့ရမှာမဟုတ်အသေးထွက်ပဲထွက်လို့ရမယ်ပေါ့နော်ပြီးလို့ရှိရင်တချို့လူတွေကပြောကြတယ်ပေါ့နော်အဲကျွန်တော်တို့ဒီစစ်မှုမထမ်းမနေရဥပဒေတက်ပြီးပြီဆိုလို့ရှိရင်လက်နက်ကင်ပြီဆိုလို့ရှိရင်သူတို့ကိုပြန်တက်ယုံပဲဆိုပြီးမှပြောတဲ့ကောင်းတယ်လည်းရှိတယ်ပေါ့နော်အဲ့လိုမျိုးလုံးဝလုံးဝစဉ်းစားမနေနဲ့ဒီစစ်ခွေးထင်းမှာအဲ့လိုမျိုးလုံးဝလုတ်ခွန့်တောင်မှပေးမှာမဟုတ်သူတို့ကတေချာလေး control သူတို့ရဲ့စစ်ခွေးတွေကိုတေချာလေး control လုပ်ပေးထားတာပေါ့နော်အဟုတ်တော့ဆက်ရှင်နောက်တစ်ခုတတယောက်နေနဲ့ဒီလိုရှောင်ပေးတာကိုကျေးဇူးလက်တင်တယ်အားလဲအားနာတယ်ဒါကိုလည်းကျွန်တော်အကြာကြီးမဖြစ်အောင်ကျွန်တော်တနင်္ဂနွေကိုစ조사มาပါအာရေးပေါ်လေးပါပေါ့နော်စပီရှင်ရေးပါအားတော့ပေးတာပေါ့နော်ဒါခဏလေးနေပြီးတော့ဒီကံပေးပါလို့ကျွန်တော်ပြစ်တာရက်ခံညာသိလားဒါလို့ဆိုတော့ကျွန်တော်တို့ဒီအချိန်နေကြီးညောက်ချက်ထပ်မဖြစ်တော့အောင်လို့ကျွန်တော်တို့အခုလိုမျိုးရှောင်တာမျိုးအခုလိုမျိုးကြောင်မတက်ရတာမျိုးအခုလိုမျိုးကလေးတွေဟိုဒီကျမ်းမာရေးတွေပညာရေးတွေမပြည့်မစုံနေရတာမျိုးနောက်ပြခက်မဖြစ်အောင်လို့ကျွန်တော်တို့တွေစစ်တိုက်နေရတာမို့လို့အခုလိုဆောင်ပြီးတော့ကျွန်တော်ကအားနာတယ်ကျေးဇူးပဲတင်တယ်ဒီကလေးတွေရဲ့အလှည့်မှာကျွန်တော်တို့ချက်မဖြစ်ရတော့လို့ကျွန်တော်ကဂတိပေးတယ်သိလားအခုလာနေနေအောင်လဲကျွန်တော်တို့အတက်နိုင်ဆုံးကူညီပေးမယ်ကျွန်တော်တို့စစ်တိုက်ရကြီးရလဲကျွန်တော်စစ်တိုက်နေမယ်ဒါကိုရဲမင်းဆိုလဲဒါဟိုနိုင်ငံခြားနေပြီးတော့လက်အကူညီတောင်းလိုက်လို့အခုဒါမျိုးတွေကူညီနိုင်တာပေါ့နော်ကျွန်တော်ကတော့ဟိုနေရာရတင်ရရတာလေးနည်းနည်းပါစုပြီးတော့ဒါပေးချင်လို့လာပေးတာဒါတော့အဓိကပြောချင်တာဒါပဲအဲ့တော့စိတ်မပြတ်ဖ ೇನೆ ခဏအတိကံပြီးတော့စောင့်ပေးပါလို့ကျွန်တော်ပြောချင်တယ်နော်ဒါပဲအဲ့ဒါကျွန်တော်အဲ့တော့ကျွန်တော်လည်းဒီလိုဟာဟာဝီဘောနော်ပြီးလို့ရှိရင်နောက်တစ်ခုဒါကနှလုံးသားကိုတဆုံးစိုက်သွားမှသိမယ်ဆိုရင်တော့မမှီတော့ဘူးနော်အဲ့ဒါတော့ကျွန်တော်ပြောချင်တယ်မင်းတို့လက်ထဲကဝင်ဆက်ကူတွေအားလုံးကွာချက်သိမ်းလိုက်ပြီတရားမဝင်တော့ဆိုပြီးတော့တခါတည်းကြင်ညာတယ်ဆိုရင်တော့ရှင်းတယ်ဗျအဲ့လိုမျိုးကကျွန်တော်တို့ပြည်သူလူထုရဲ့မကျေနပ်ပြီးတော့အုံချွားမှုက1988တုန်းကအခိုင်အမာရှိခဲ့တယ်အခုဘယ်လိုတတ်နေလဲဆိုတာကိုကျွန်တော်တို့ပြီးဖို့တော့လိုတယ်ပြည်သူလူထုတွေအနေနဲ့ပေါ့နော်ဒီဖက်စစ်တပ်ရဲ့ဘာနာရေးကတော့သူပြိုပြီသူကလိုက်ပြီးတော့ဟိုဖြုတ်တာတွေဖမ်းတာတွေဒါရက်သူစေမိတို့နီးနဲ့သူကုနေတာသူသူကမရနိုင်တော့ဘူးအဲ့တော့ပို့ပြီးတော့ရန်ကားတော့မယ်အဲ့တော့လျားမှုကတော့ဗျာတကားလာခောက်ပြီပေါ့နော်ဟိုဘက်ရက်ကွက်မှာလောင်နေတာပါကွာငါတို့စီမရောက်ပါဘူးဆိုတော့အခုအိမ်ဒဇက်မိတွေကိုအားလုံးကိုမီးဆွဲပြီအားလုံးပေါ့ယုံကြည်သူမယုံကြည်သူအားလုံးခံမှတ်ကိုရောက်လာပြီပေါ့အဲ့တော့ဒီပတ်စံနေအားလုံးဟာဟိုပြည်သူလူထုရှာရတယ်ဆိုတာကတကယ်တော့ချွေးနှဲစာတွေနော်အဲ့ဒီချွေးနှဲစာတွေနဲ့ဟိုဘက်ကစက်ကူတွေကိုဒါဟာငွေပါဆိုပြီးတော့ရိုက်ထုတ်နေတဲ့အကန့်အသတ်ဖြစ်ရိုက်ထုတ်နေတဲ့လူတွေကဘယ်လိုလုပ်ပြီးရှင်းပါလဲကျွန်တော်ပြောတာလားစားတဲ့ဝန်ထမ်းတွေဆိုရင်ဘယ်ဝန်ထမ်းဖြစ်ဖြစ်ဗျာနော်
အခုဖြစ်လာမဲ့ဈေးနှုန်းနေနဲ့အဲ့ဒီငွေဆက်ကူတန်ဖိုးကျသွားတာတွေဟာကျွန်တော်ပြောသလိုပေါ့နော်တစ်ထစ်ချင်းလာနေတဲ့အခါနောက်ဆုံးနှလုံးသားကိုစုံတော့အဆုံးဝင်သွားမှဓာတ်ဆိုင်သွားမှပြည့်တဲ့အဖြစ်မျိုးဆိုရင်တော့နောက်ကျမှာပဲတကယ်တမ်းဒီရွှေတွေဒေါ်လာတွေ asset တွေ live ဝယ်နေတယ်ဆိုတာကဘယ်သူတွေလဲအဲ့ဒီစစ်ဘိုလ်ချုပ်တွေပဲသူတို့ကိုယ်တိုင်သူတို့အခြေအနေကိုရိပ်စားမိတဲ့အခါမှာသူတို့လမ်းစဉ်သူတို့မယုံနိုင်တဲ့အခါမှာသူတို့ကိုလွတ်ယုံမှုကြံတယ်သူတို့စစ်အုံစရိတ်တွေကိုနောက်ဆုံးသုံးမှုကြံတယ်အဲ့တော့တွေ့တော့တွေ့မှာပေါ့နော်တကြနေဟိုလိုက်ဖမ်းတဲ့အခါမှာဈေးပြန်ကျသွားတယ်ဆိုတာမျိုးဟာဒါကကြံစီဝါရဖြတ်မှုတွေပဲဗျကုံတယ်တွေကိုသူတို့တရားခံလွှဲချနေတာပေါ့နော်ဆိုတော့ဒီမြန်မာကြံ့ငွေရဲ့အနာဂတ်ပေါ့အဲ့ဒါကကျွန်တော်တို့ဟိုချိန်ဆလိုက်ရင်သိပါတယ်ကျွန်တော်တို့ဟိုကဘာမှာခရစ်ပတိုကာရန်စီတို့နော်ဘစ်ကွိုင်းတို့စမ်းသပ်ပြီးတော့သုံးပြီးတော့တီထွင်နိုင်တဲ့အချိန်မျိုးမှာဒီဘက်မှာကြောက်ခစ်ကလို့တိုက်ရိုက်လဲတဲ့စနစ်အထိရောက်တော့မယ်ဒါသူတို့ကိုယ်တိုင်ကြီးညာနေပြီနော်အဲ့ဒါမြန်မာကြံ့ငွေရဲ့အနာဂတ်ကမှန်းလို့ရတယ်အားလုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီအချိန်မှာသူတို့အနေနဲ့ငွေဆက်ကူတရားမဝင်ကြောင်းကြေညာခဲ့တာကိုသာတတိရလိုက်ပါအဲ့တော့ဒီအကြောင်းนี่ဒီအန်တရယ်တွေဒီလူလူရင်ဆိုင်ခံစားရမယ့်ဒုက္ခတွေကဘလောက်ကြီးသလဲဆိုတာဘာကြောင့်ဖြစ်သလဲဆိုတာအချက်အလက်နဲ့ကိန်းကနန်းနဲ့အဲ့ဒါတနင်္လာနေ့ညနေမှာကျွန်တော်တို့စီမံကိန်းဘာနာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးပေါ့နော်ဦးတင်ထွန်းနိုင်နဲ့မစ္စတာရှောင်းတန်းနာတို့ဒါတရားဝင်ပြောပါလိမ့်မယ်အဲ့ဒီမှာတော့ကျွန်တော်တို့ဘယ်သူမဆိုပေါ့လေနားထောင်ရတော့မှာပဲဘာကြောင့်လဲလူတိုင်းရဲ့နေစဉ်ဘဝနဲ့တော့တိုက်ရိုက်ကြီးကြနေလို့နားထောင်ကြပါသုံးသပ်ကြပါဒီစစ်ကောင်စီကတော့သူ့ကိုမတော်လှန်နိုင်အောင်ပြည်သူလူထုအင်အားချိနဲ့နေအောင်စားဝတ်နေရေးမှာပိပြားပြီးတော့ကတ်ဘေးတွေစိုက်နေအောင်တော့သူကတော့ပြုတ်နေအောင်ပါပဲအဲ့တော့ဒီလိုဒုက္ခတွေထပ်ပြီးတော့မကြုံငြိမ်ဘူးဆိုရင်အမိုက်ပုံကိုရှင်းမှရမယ်လို့ကျွန်တော်တို့မြင်တယ်ဟာဒီရင်ကောင်ကိုမောင်းလိုက်ကြွက်ကိုမောင်းလိုက်ချင်းကိုမောင်းလိုက်နေရတော့ဘယ်တော့မှပြီးမှာမဟုတ်ဘူးပြဿနာအားလုံးရဲ့တရားခံရင်းမြစ်ကိုကျွန်တော်တို့ရှင်းနိုင်မှာရမယ်လို့ဒါကိုပြောချင်တာပါဒါကနှလုံးသားကိုအဆုံးစိုက်သွားမှပြီးလေဆိုရင်တော့မပြီးတော့ဘူးလို့နော်အဟောဘီဘောနော် sorry နဲ့ video ဒီလောက်ပါပဲနောက် video မှာတော့ပြင်မှတွေ့ဆုံကြပါမယ်